ိုးဆိုတဲ့အခြေအနေကိုကျွန်တော်ခံစားရအောင်။နောက်ဟိုနောက်အခြေအနေအပြစ်ဆိုတဲ့အခြေအနေပါလေ။အခုဒီကျွန်တော်တို့ဇနီးမောင်နှံဆိုတဲ့အမြဲတမ်းဒီအခြေအနေကိုဆိုလေးရှိပါတယ်။အမြဲတမ်းခွန်အားယူတဲ့အခြေအနေဖြစ်ပါတယ်။အထူးအဖြစ်ရန်ဖြစ်တဲ့အခါပေါ့လေ။နောက်ပြီးတော့ကျွန်တော်ဟိုအတင်းတော်ကလည်းဒီအခြေအနေကပြင်နိုင်တဲ့အခြေအနေလို့ဖြစ်နေပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်အတင်းတော်ကရန်ဖြစ်တတ်တယ်ကွာ။အခြေအနေအပြင်းဆိုတဲ့အခြေအနေကိုကျွန်တော်ဖိလို့နာမနဲ့နားဆင်ကြည့်အောင်။